လောလောဆယ်ဆယ်ရန်ကုန်သတင်းများကအစွာတင်များမဲ့သတင်းကားတော့လှိုင်တရာတွင်အဆောင်နေနေထိုင်တဲ့အမျိုးသားတို့ရေချိုးတဲ့နေရာတွင်ထွက်လိုက်တည်ဆုံတဲ့သတင်းဖြစ်ပါတယ်။ ရှမ်းကုန်းတိုင်းဒေသကြီးလှိုင်သာမြို့နယ်တွင်ဇူလိုင်လ၂၉ရက်ညကိုနိုင်ဝင်းစဉ်ချိန်ကအဆောင်နေနေထိုင်သူအမျိုးသားတို့ရေချိုးတဲ့နေရာတွင်ထွက်လိုက်တည်ဆုံမှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။တည်ဆုံသူမှာ၉ရက်ကွယ်နတ်မောင်လန်းအမတ်၆၂၅အဆောင်အခန်း၅မြေဆောင်၆တွင်နေထိုင်တဲ့အသက်၂၅နှစ်အရွယ်မောင်ရဲလင်ထက်စုသူဖြစ်ကြောင်းသိရပြီးအခင်းဖြစ်နေရာမှာတည်ဆုံခဲ့ခြင်းဖြစ်တ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
ထဲသွင်းတဲ့ချက်ချင်းမပြုဖို့ရန်ကုန်တိုင်းဒေသကြီးရှေ့လုံငန်းရှင်များအသင်းကမြစ်တရခမ်းမှာကြောင့်ထုတ်ပြန်ထားရလို့သိရပါတယ်။အစောပိုင်းရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ရွှေဆိုင်တွေဟာလက်ဝဲဒီဇိုင်းများရောက်ရရာမှာဒီဇိုင်းတွေဒီဇိုင်းပုံစံဒီဇိုင်းများအရာအရောက်အတွက်လက်ခါများကွဲပြားလျက်ရှိရလို့လည်းရှိရသိန်းကဆိုပါတယ်။ ရွှေစင်းတို့တည်တည်မှုဖြစ်စေဖို့အတွက်လက်ဝဲဒီဇိုင်းများရောက်ဆိုင်ရာမှာတည်တည်များတာရဲ့အရောက်အတွက်လက်ခါနှုန်းနဲ့သာအင်ချာကြဖို့ကိုလည်းရန်ကုန်တိုင်းဒေသကြီးရွှေလုံငန်းရှင်များအသင်းကမြစ်တရခမ်းပန်ကြားခဲ့ကြောင်းသိရပါတယ်ရှင်။